အစ္စရေးရဲ့လက်တုံ့ပြန်မှုမှန်သမျှကိုပြင်းပြင်းထန်ထန်တုံ့ပြန်မယ်လို့အီရန်ထိပ်တန်းစစ်ဗိုလ်ချုပ်သတိပေးလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အစ္စရေးနိုင်ငံရဲ့မစင်မကျင်လို့ရမှန်သမျှကအီရန်နိုင်ငံရဲ့ပြင်းထန်ပြီးပြတ်သုံးစေနိုင်တဲ့တုံ့ပြန်မှုကိုဖြစ်ပေါ်စေမှာဖြစ်ကြောင်းအီရန်စစ်တပ်ရဲ့အကြီးတန်းတာဝန်ရှိသူတို့ကသတိပေးခဲ့တယ်လို့အီရန်အစိုးရနဲ့တစ်စိတ်တစ်ပိုင်းဆက်နွယ်နေတဲ့မေရာဒရင်ဌာနကဖော်ပြခဲ့ပါတယ်။အီရန်နိုင်ငံအနေနဲ့အစ္စရေးနိုင်ငံရဲ့ရန်စရဲ့လုပ်ရက်တွေကိုကြုံတွေ့ခဲ့စဉ်ကတိုက်ခတ်မှုကိုပြသခဲ့ပြီးဖြစ်တော်လေ။တင်းတော်တဲ့အချိန်မှာချီတီမီမီနဲ့ပြတ်သုံးစေတဲ့ထိုးနှက်မှုကိုပြုလုပ်ဖို့အသင့်ရှိနေကြ။အီရန်စစ်တပ်ရဲ့တမူးချုပ်အဗ်ဒူရာဟင်မူဆာဗီကပြောကြားခဲ့တယ်လို့မာရာသတင်းဌာနကဖော်ပြခဲ့ပါတယ်။ရန်သူကအမားတစ်ခုခုကျွလွန်လာနဲ့ကျွန်တော်တို့ဘက်ကလက်တုံ့ပြန်မယ့်အတိုင်းတာကပြီးခဲ့တဲ့တချိန်တိုက်ခိုက်မှုထပ်ပိုပြီးပြင်းထန်ပါလိမ့်မယ်လို့အစ္စရေးနိုင်ငံကလက်တုံ့ပြန်မဲ့ချင်းချမှုတွေကိုမူဆာဗီကအခုသတင်းပတ်အစောပိုင်းမှာတုံ့ပြန်ပြောကြားခဲ့ပါတယ်။ Hamas အဖွဲ့ Hezbollah အဖွဲ့တို့ရဲ့ခေါင်းဆောင်တွေနဲ့ Iran စစ်တပ်ရဲ့အကြီးတန်းတပ်မှုတအူအပါအဝင်အထင်ကြီးပုဂ္ဂိုလ်အချို့ကိုအစ္စရေးကလုံးကျန်တပ်ဖြတ်ခဲ့တဲ့ဆိုတဲ့ဖြစ်စဉ်တွေအတွက်လက်တုံ့ပြန်ခြင်းဖြစ်တယ်လို့အခိုင်အမာပြောကြားပြီးအောက်တိုဘာ1ရက်မှာအီရန်နိုင်ငံကအစ္စရေးနိုင်ငံရှိပြစ်မှတ်တွေကိုဒုံးကျည်အစင်180ခန်းနဲ့တိုက်ခိုက်ခဲ့ပါတယ်။အစ္စရေးနိုင်ငံကလေဘနွန်နဲ့ပါလက်စတိုင်းပြည်သူတွေကိုတိုက်ခိုက်မှုတွေအရှိန်မြင့်လှုပ်ဆောင်နေခြင်းကအခုလိုမျိုးလက်တုံ့ပြန်တိုက်ခိုက်ရတဲ့အကြောင်းရင်းတစ်ရပ်ဖြစ်တယ်လို့လည်းအီရန်နိုင်ငံကပြောကြားခဲ့ပါတယ်။အစ္စရေးနိုင်ငံဝန်ကြီးချုပ်ဘန်ဂျမင်နေတန်ယာဟုကတော့အီရန်ဟာအမားကြီးတစ်ခုကျူးလွန်မိခဲ့ပြီဖြစ်ကြောင်းအဲဒီအတွက်ပြန်လည်ပေးဆက်ရမှာဖြစ်ကြောင်းအောက်တိုဘာ1ရက်ကပြောကြားခဲ့ပါတယ်။